ပြောင်းဝင်လာတာမရှိသေးဘူးသူတို့သဘောနဲ့သူတို့ပြောင်းဝင်လာတဲ့ကိစ္စတွေကတော့ဒီညနေနေ့ရှိနေခဲ့တယ်တော်တော်ဒီကိုဗစ်ကတော့ဒီပညာချက်အတိုင်းပဲဆောင်ရမှာဖြစ်ပါတယ်ပြန်လဲလက်ခံရင်းနဲ့ပတ်သက်လို့ဆိုလို့ရှိရင်တော့ကျွန်တော်တို့မှာနှစ်နိုင်ငံသဘောတူစာချုပ်ရှိပြီးသားဖြစ်ပါတယ်အဲ့ဒီနှစ်နိုင်ငံသဘောတူစာချုပ်အတိုင်းကျွန်တော်တို့ဆောင်ရွက်နေတယ်ဘယ်လိုဆောင်ရွက်ဆိ
ောင်ရဲ့နေတယ်ဘယ်အချိန်ဘယ်ကာလလို့မပြောနိုင်ပေမဲ့ကျွန်တော်တို့မှာအမြဲတမ်းအစင်သင့်ရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့မှာအမြဲတမ်းအစင်သင့်ရှိနေတဲ့အတွက်ကြောင့်ကျွန်တော်ဒီလုပ်ငန်းတွေကို COVID-19 ကာလမှာတော်တော်လေး COVID-19 ကာလနဲ့ပတ်သက်လို့ခုနကျွန်တော်တို့အခုဆောင်ရွက်နေရတဲ့ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းစဉ်ကိုအဟန့်အတားမဖြစ်ပေါ်စေတဲ့အချိန်ကြာရင်ကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်ပါတယ်စာချုပ်တိုင်းကိုကျွန်တော်တို့ကနေပြီးတော့ဒီဘက်ကနေထွက်သွားတဲ့စီရင်တွေတစ်ဖက်မှာရှိနေတယ်ရှိနေတော့သူတို့ကနေပြီးတော့ဒီဘက်ကိုလူကြီးစီရင်ပို့တယ်ကျွန်တော်တို့ကနေပြန်လဲစီစစ်ပြီးတော့ပြန်ပို့တယ်ဒီလူတွေကိုသူတို့ကပြန်ပို့ဖို့လိုတယ်ဒါပြည်လည်ပြီးပါပြီခင်ဗျာအဲဒါပြည်လည်ပြီးပါတယ်ခင်ဗျာအဲ့ဒီဟာအောင်မြင်ဖို့အတွက်ကိုပဲကျွန်တော်တို့ဆောင်ရွက်နေတာမဖြစ်သေးတာဖြစ်ပါတယ် COVID-19 ကာလနဲ့လဲဆိုတော့ဒီမှာပေါ့နော်ဒီပို့ပြီးတော့အဟန့်ဓာတ်တွေဖြစ်သွားပါတယ်